Waters kane pya sout pe bo thain bat ka phe khai ni de niya ha myama pain na ne mye phi pyo bo khat de lo na pha lat thak ka ari anyin bwa ne namai ko ta win yu le la si sit pe ga ya tu ka pyo ba de aung tu tadin pe po tha ba de shin myama ne thain na nai ngan cha ma ne mye anyin bwa mu ri shi ni ka de niya ri de ma let shi wa ta phwe ye ta sakhan ri shi ni de thain nai ngan myaw saung ne zat ka ne mye ri de pa de lo နိုင်ငံတော်အေဂျင့်တာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီလက်ထက်မှာနိုင်ငံတော်ဝန်ကြီးချုပ်တာဝန်ယူထားတဲ့ဗိုလ်ချုပ်ကြီးစိုးဝင်းရဲ့တာဝန်ပေးမှုကြောင့်အဲ့ဒီအငင်းပွားပွဲနေမြေတွေကိုလေးလာစစ်စစ်ပေးခဲ့ရတဲ့သူကပြောဆိုပါရယ်အဲ့ဒီအချိန်ကဗိုလ်ချုပ်ကြီးခင်ညွန့်ကဘိန်းဘရင်ခွန်စာရဲ့တပ်တွေကိုတိုက်ခိုက်ချိန်မှာစစ်တပ်ဘက်ကကူတိုက်ပေးခဲ့တဲ့ဝါသက်ဖွဲ့ကိုနှစ်နိုင်ငံဒေသခံလူထုတွေနေထိုင်ခြင်းမရှိတဲ့နေမြေဖြစ်တာကြောင့်ဝါသက်ဖွဲ့ရဲ့အခြေချစခန်းတွေအဖြစ်ပေးခဲ့တာဖြစ်ပေမဲ့အဲ့ဒီနေမြေဟာမြန်မာနိုင်ငံရဲ့ပိုင်နက်နေမြေအဖြစ်ပြောဖို့ခက်တယ်လို့အဲ့ဒီကိစ္စကြောင့်ထိုင်းနဲ့မြန်မာနှစ်နိုင်ငံကြားမှာလည်းပဋိပက္ခဖြစ်လာဖို့လည်းမရှိနိုင်ဘူးလို့ဆိုရတယ်။အဲ့ဒီတာဝန်ကိုယူခဲ့ရတဲ့သူဟာနာဖလက်ထက်ကဝန်ကြီးဌာနတစ်ခုရဲ့ညွှန်ချုပ်တာဝန်ယူခဲ့ရတဲ့သူဖြစ်ပြီးလက်ရှိမှာလုံခြုံရေးအရာအမည်ဖော်မပြောလိုတာကြောင့်သူပြောဆိုခဲ့တာတွေကိုဒီဝီဗီသတင်းတောက်စုသူအောင်ကပြန်ပြောပြမှာပါ။အင်္ဂလိပ်တွေနယ်မြေစီးတားရွာတာကနေပြဿနာဆဖြစ်တာပဲအဲ့ဒီနယ်မြေမူရင်းစာချုပ်ကအိန္ဒိယအစိုးရရုံးမှာပျောက်သွားတယ်မိတုတွေပဲကြံခဲ့တာထိုင်းကလည်းအဲ့ဒီနယ်မြေကသူတို့နယ်ပေါ့အငင်းပွားကြတယ်အမှန်ကဝါကလည်းသူ့နယ်မြေမဟုတ်ဘူးစစ်တပ်ကဘဒုမလည်းအဲ့ဒီမှာမနေတော့ခွန်စာကိုကူတိုက်ပေးလို့ပြီးခဲ့တာအဲ့ဒီအချိန်ကတရုတ်ကလည်းမဖွင့်ပြိုးသေးဘူးဘာကဘာကလွယ်ပြီးကြံတဲ့အဖွဲ့တွေအားလုံးကနိုင်ငံခြားလက်နက်နဲ့ပတ်သက်လို့ထိုင်းနယ်စပ်ကိုထွက်ပေါက်ယူကြတာအငင်းပွားနယ်မြေပဲလက်ရှိမှာလဲစစ်ကောင်စီဘက်ကလဲသူတို့အာဏာတပ်ရမှုရှိမနေတဲ့နယ်မြေဖြစ်နေတယ်လို့ထိုင်းနဲ့မြန်မာကလဲနှစ်နိုင်ငံဆက်ဆံရေးအားကောင်းကြတာဆိုတော့ဘာမဟုတ်တာလေးနဲ့နိုင်ငံစစ်ဖြစ်တဲ့အထီးတော်အဖြစ်ခံကြမှာမဟုတ်ပါဘူးထိုင်းနိုင်ငံဘက်ကတော့နှစ်နိုင်ငံနယ်နိမိတ်မတက်မရသေးတဲ့နယ်မြေမှာဝင်ရောက်တဆွဲထားတဲ့ဝါသက်ဖွဲ့ရဲ့စခန်း၉ခုကိုဒီဇင်ဘာလ၁၈ရက်နေ့နောက်ဆုံးထားပြီးဖယ်ရှားပေးဖို့ထိုင်းဘက်ကပြောဆိုထားတယ်လို့အဲ့ဒီကိစ္စအတွက်အောက်ခြေအစ်စ်မှာဖွဲ့ထားတဲ့နှစ်နိုင်ငံတာဝန်ရှိသူတွေအကြားမှာဆွေးနွေးညှိနှိုင်းမှုတွေလုပ်နေတယ်လို့ထိုင်းစစ်တပ်ဘက်ကပြောပေမဲ့လည်းမြန်မာဘက်ကတာဝန်ရှိသူဆိုတာဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုတော့တိတိကျကျမပြောဆိုထားပါဘူး။ဝါသက်ဖွဲ့ဘက်ကတော့ထိုင်းနယ်စပ်မှာရှိနေတဲ့သူတို့တပ်စခန်းတွေကိုထိုင်းအစိုးရဘက်ကဖယ်ရှားခိုင်းတယ်ဆိုတာမှန်ကန်ကြောင်းပြောဆိုသလိုအဲ့ဒီကိစ္စကနှစ်နိုင်ငံတာဝန်ရှိသူတွေဖြေရှင်းရမယ့်ကိစ္စဖြစ်တာကြောင့်သက်ဆိုင်ရာအကြီးအကဲတွေစီကိုတင်ပြထားတယ်လို့ဝါသက်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ယူဒီအဖက်နေပြမကျွန်တော်တို့ဒီဝါပြည်တော်ပိုင်းတခုတစ်စစ်တဲ့တာမရှိနေတဲ့အတစခန်းကိုခုကိုဖယ်ခိုင်းတာမှန်တယ်နော်။ဒီလိုကိစ္စရမျိုးဟာဒီနိုင်ငံအချင်းချင်းအညီနိုင်ဖြစ်ရှင်ရမယ့်ကိစ္စရဖြစ်တယ်လေ။ဒီကိစ္စနဲ့ပတ်သက်ပြီးမှကျွန်တော်တို့လည်းအာနိုင်ငံတော်ကောင်းဆောင်ကြီးတွေကိုလည်းကျွန်တော်တို့ဒီအဲတင်ဖို့တင်ပြထားတာရှိပါတယ်အဲထိုင်းဘက်ကတော့အင်အားတိုးချက်တိုင်းလို့တော့တည်ရတယ်ပေါ့နော်အဲကျွန်တော်တို့ဖက်ကတော့ပုံမှန်အခြေအနေပါပဲတွေ့တွေ့တူတူတော့မရှိပါဘူးထိုင်းနိုင်ငံဘက်ကဖယ်ခိုင်းတဲ့ဝါသက်ဖွဲ့ရဲ့စစ်စခန်းတွေဟာဝါပြည်နယ်တောင်ပိုင်းတက်ခွန်တက်စစ်ဒေသလက်အောက်ခံတက်စခန်းတွေဖြစ်ပြီးအဲ့ဒီစခန်းတွေကိုဖယ်ပေးဖို့ထိုင်းဘက်ကမြန်မာအစိုးရဘက်ကိုမကြာခဏတောင်းဆိုခဲ့မှုပါတယ်ကျွန်တော်အောင်သူပါခင်ဗျာ